မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်ပတ်စင်ပေါ့ဒ်ကတ်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero တို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီတစ်ပတ်မှာတော့မြမစီးပွားရေးအကျက်တဲဟာစိုးဝါတထက်စိုးဝါနေပါပြီ။နိုင်ငံလူဦးရေရဲ့ထောက်ဝက်ခန့်ဟာလည်းနောက်နှစ်မှာဆင်းရဲသွားလိမ့်မယ်လို့ကြိုတင်ခန့်မှန်းချက်တွေထွက်ပေါ်နေပါတယ်။ငွေကြေးချို့တဲ့တဲ့သူတွေဟာအလုံးလက်မဲ့ဖြစ်လာပြီးနိုင်ငံအနှံ့အသန့်နဲ့ချီပြီးစာလောင်ငတ်မှုချင်းတန်ကိုကြုံတွေ့လာနိုင်ပါတယ်။ဒီဆောင်မကို Frontier မြမရဲ့သတင်းတောက်တွေကစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ကျွန်တော်ဆိုလည်းဥဆိုရင်မကြီးကစပိန်အောင်မရှိတော့လမ်းလျှောက်ပြီးလုံးတာတခါရရင်တငယ်ချင်းလိုက်ပို့တာကြီးလာတူလေးနေခန်းနေကြရှိပိုစည်းလို့တဲ့စပိန်နဲ့စီးတုံးကြီးကဥကစပိန်အောင်မရှိတော့လမ်းလျှောက်ပြီးလာတခါကြီးသူတို့လုံမာလိုက်ချင်းဆိုကို့မောင်လမ်းလျှောက်ပြီးလုံးလာရှန်ကုံမျိုးလှိုင်းသားရမျိုးနဲ့ရဲ့ဈေးတစ်ခုကကြကြိုင်အလုသမားကိုနိုင်ဝင်းဖြစ်ပါတယ်သူဟာလွန်ခဲ့တဲ့2လလောက်ကကိုပိုင်ကြကြိုင်လုတ်ခဲ့ပေမဲ့အခုတော့သူများကြိုင်မှာအလုသမားပြန်လုံးနေရပါပြီလှိုင်းသားရမှာအာနာရှင်စန့်ကျင်ရေးဆန္ဒထုတ်ဖော်သူတွေကိုအကြံဖက်ဖြိုခွင်းတဲ့မက်စလာ14ရက်နေ့နောက်ပိုင်းအခြေအနေတွေမငြိမ်သက်တာကြောင့်သူ့ဆိုင်ပိတ်လိုက်ရကနေပြန်ဖွင့်ဖို့လည်းမတတ်နိုင်တော့တာပါတရက်4000ရတဲ့အလုပ်အတွက်သူဟာမနေ့3နိုင်ကျော်လောက်ဆိုရင်သူနေထိုင်ရာကျူးကျော်ကျဲလေးတွေစူဝေးနေကြတဲ့နေရာကနေဈေးကိုခတ်တုတ်သွားရပါတယ်မနေ့4နိုင်အချီမချွက်ရတဲ့ညမချွက်ရအမိတ်ကြောင့်အဖမ်းခံရမှလည်းစိုးရိမ်ရပါသေးတယ်။ဈေးတွေကကြက်ကြိုက်မှလုတ်တဲ့အလုပ်အပြင်တခြားနေစားအငှားခေါ်တဲ့အလုပ်လည်းရရင်ရသလိုလာရင်အိမ်သုံးဈေးအတွက်စူးစမ်းရှာဖွေနေပေမဲ့မိသားစု6ယောက်စာအတွက်မလုံလောက်ဘူးလို့သူကပြောပါတယ်။ကိုနိုင်ဝင်းနေတဲ့ကျူးကျော်ရက်ွက်ထဲကအိမ်ထောင်စု1800ဝန်းကျင်ဟာလည်းကျွေးပူမိနေကြရပါပြီ။အရင်တော့ဆိုရင်လောလောဆယ်ရန်လုတ်တဲ့လူကြီးတွေတော့လည်းအဲ့လားကြီးကကြပိတ်တာလားကြတော့ဥမာလိုအဲ့လိုမျိုးအထည်ပေါင်လဲပြီးပေါင်ကြသမေပေါင်လဲပြီးပေါင်အဲ့လိုမျိုးစားနေကြတယ်အများကြီးပဲမှာ။အိမ်ဒီမှာရင်းချင်းမနေ့ကနေ့ဆက်အိမ်ကြတော့လေ။နာပီးလေးပုံနိုင်မှုနဲ့မှစံသွားယူတဲ့အဲ့လိုစစ်တုံပိုင်းကတော့လေ။မိသားကတော့ဥမာလိုကြီးကျက်ပြီးစဲဥကျော်နဲ့ကျဘဲဥကျော်နဲ့အဲ့လိုမျိုးစားနေကြတာ။နေရင်းဘက်တော့ချက်မစားဘူး။ညဘက်ကတော့နေရပေါင်းနက်နက်ကိုတည်ရဲပဲဟိုတနက်တည်းပေါင်းစားရတယ်သူတို့တွေကြတာ။ဆန်ကယ်ကယ်ရီသမားပယံနေစားသမားနဲ့ဆက်ယုံအလုပ်သမားတွေများတဲ့သူတို့အဝန်အဝိုင်းလေးဟာကိုဗစ်ကာလအကျွမ်းမှာလည်းအလုံးလက်မဲ့ဖြစ်ကုန်ကြပြီးအထိညာခဲ့ကြရပါတယ်။စားစရာအကျွမ်းဖုန်ကြီးချောင်းကဆုံးပြန့်ဝေးတာနဲ့အလူရှင်တွေကိုစောင့်မျှော်ခဲ့ရတာပါ။ဆက်ယုံတချို့ပြန်ဖွင့်လို့ဝင်ငွေရတာလာပိုင်းသာရှိသေးတဲ့အချိန်မှာတက်အာနာသိင်းတဲ့အကျွမ်းအလုပ်တွေပိတ်ကုန်လို့သူတို့လမ်းပြောက်ခဲ့ရပြန်ပါပြီ။ဆက်အာနာသိင်းပြီးတဲ့နောက်အထည်ချုပ်လို့သာ2သိန်းနီးပါးနဲ့ဆောက်လုပ်ရေးလို့တာ3သိန်းကနေ4သိန်းအထိအလုပ်အကံတွေဆုံးရှုံးသွားတယ်လို့အလုပ်သမားသမဂ္ဂတွေကနေသိရပါတယ်။ရန်ကုန်မြို့ရဲ့စက်မှုဇုံတွေတည်ရှိရာမြို့နယ်တစ်ခုဖြစ်တဲ့ရှိပြည်သားကအထည်ချုပ်အလုပ်သမားမအုံမာကတော့ရားတဲ့လစာကနေစိတ်စားစိတ်တောင်မရလို့နေပြန်သွားခဲ့ရပါပြီ။အရင်ကဆောက်လုပ်ရေးအလုပ်သမားဖြစ်တဲ့သူမယောက်ျားဝင်ဝင်နဲ့သူမအထည်ချုပ်လစာဟာနေမှာရှိတဲ့မိသားစုကိုပြန်ပို့နိုင်ခဲ့ပါတယ်။အခုတော့သူယောက်ျားလည်းအလုံးမရှိသူကအလုံးဆက်စင်းနေပေမဲ့လာစာနှိမ်ပေးခံရလို့တရက်ကို3600သာရပါတော့တယ်အစားအသောက်အတွက်မဖြစ်မနေဈေးဝယ်ရနေစရာအတွက်ငှားရမ်းခတွေမဖြစ်မနေပေးနေရတဲ့အတွက်အဲ့ဒီငွေကဘလို့မှမလုံလောက်ပါဘူးအချိန်ပိုတနင်္ဂနွေ900ရပေမဲ့ညမချွတ်ရအမေကြောင့်အချိန်ပိုဆင်းဖို့ဝေးလို့ပုံမှန်အလုံးချိန်ပြည့်မှုတော့မနေလုံနေရတာပါဇာတိမျိုးကိုပြင်ရောက်နေပြီဖြစ်တဲ့သူမကမြန်မာကျတော့ညီမလေးစားတော့ကုန်သေးကနေတယ်လေတို့ရန်ကုန်မှာဆိုလို့ရှိရင်ဟိုကုန်ကြစေးနဲ့ဒီရက်ကုန်ကြစေးနဲ့ရန်ကုန်မှာဆိုလို့ရှိရင်အခုအမားရုံးနဲ့အမအမျိုးသားနဲ့နှစ်ယောက်ဆိုလို့ရှိရင်စင်စားခါညာဝယ်ချက်လက်ဆိုတော့သူက1000လောက်ဟိုအရှိမှစင်ပြေဒီမှာကျတော့စင်စားဆိုလို့ရှိရင်1000လောက်ပဲဆိုလို့ရှိရင်အဆင်ပြေအဲ့လိုမျိုးကွာရောရှိရပေါ့ရှိရခါကျတော့ဒီမှာကျတော့ဘယ်လိုပဲပြောဟိုမှာနဲ့စာရင်နေတော့အဆင်ပြေလေရှိရအတွက်ဟိုမှန်ရလေရှိရအတွက်လဲစံပါညာလဲကိုအပြင်းလေးဝင်စားကြမလို့လေစ
စစ်အာဏာသိမ်းမှုအပြီးမြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်တဲ့စစ်တမ်းထုတ်ပြန်ချက်တိုင်းမှာအကြပ်ဘက်ကတော့ပြနေရကိုတွေ့ရပါတယ်။လုပ်ငန်းတွေအရှုံးပေါ်တာရဆိုင်းရတာကြောင့်အလုံးလက်မဲ့ဖြစ်လာကြတဲ့အချိန်မှာမြန်မာငွေကြံပိုးကျဆင်းပြီးကုန်စည်နှုန်းကမိုးချမြင့်တက်လာပါတယ်။အခြေခံစားကုန်ဖြစ်တဲ့ဆန်စည်နှုန်းကလည်းရန်ကုန်အပါအဝင်နိုင်ငံတော်မှာပြင်းမြစည်နှုန်းက ဆာတုံးစီပြင်းမြစည်းနှုန်းကဆက်ရှိရကိုင်းနှုန်းမြင့်တက်လာတယ်လို့ဟောဖူပရိုဂရမ် WFP ရဲ့စာနယ်ရိက္ခဇင်းနှုန်းစောက်ကြီးလေးလာမှုနောက်ဆုံးတွေ့ရှိချက်အရသိရပါတယ်။ကုန်စည်သေးယူပို့ဆောင်စရိတ်မြန်မာရဲ့ကချင်မှာဆန်စည်းနှုန်း52ရာခိုင်နှုန်းထိမြင့်တက်သွားခဲ့တယ်လို့စာတုံးစီကတုံးဆက်နှစ်ရာခိုင်နှုန်းအထိမြင့်တက်ခဲ့ပါတယ်။ကချင်လို့ထူးခြားကုန်စည်နှုန်းမြင့်တက်တာကိုချင်းရခိုင်နဲ
မြန်မာနိုင်ငံတော်မှာပုံပြင်တော့ကတွေလှင်းလှင်းမြန်မြန်ကျိုးမြင့်လာနေပြီ။လာမယ့်6လအတွင်းနိုင်ငံတော်ဝန်ထပ်ကျိုးလူဦးရေ300တသမ၄သန်းဟာဆာလာမုသိမ့်မှုကိုကြုံရမယ်လို့ ဒါပေမဲ့အခက်အခဲရှိနေတဲ့အခြေအနေမှာပြည်သူတွေဟာစားဝတ်နေရေးအတွက်မရှိရှိရပစ္စည်းကိုအပေါင်းဆိုင်ပို့လာရပါပြီ။ဒါပေမဲ့အခက်အခဲပေါင်းများစွာကိုနှင်းနှဲချီပြီးကြုံတွေ့လာရတဲ့ပြည်သူတွေမှာပေါင်နှံစရာရှိပါဦးမလား။ရန်ကုန်မြို့မှာအပေါင်းဆိုင်လုပ်ငန်းလုပ်ကင်သူတဦးကတော့သူ့ဆိုင်မှာလာပေါင်းထားတဲ့ပစ္စည်းတွေလာပြန်မရွေးကြတော့ဘဲအပေါင်းဆုံးတွေများလာတယ်လို့ပြောပါတယ်။အရင်တော့က
ไม่ได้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 
cinema, Yama Lu Ye Towa Hale, Saint Edwan Nello, UNDB, a CN Kansa Tobian Tabare, Natanga Kunigani, Natan Sakuna Kuneti, Yamananga, CN number do a ye drago, Towa Shocha Nankabime, Natan Nase, Meshlama, Jongare Govine, Aku Anna de Muja, Adi Dota Muha, Sauto Jaraba, Kababangale, Shakunema, Yama Siwaya, Sayaga non Jondwame, Lo Kamentabare.WFP ကတော့မြန်မာနိုင်ငံသားနှစ်သန်းကျော်အတွက်စာနယ်ဇင်းကကူညီ၆ပတ်ပေးမှာဖြစ်ပါတယ်။အများအားဖြင့်ရန်ကုန်တိုင်းကစီးရဲနှံပါမှုအမြင့်မာဆုံးမျိုးနယ်၁၀ခုမှာအကောင့်ထည့်ဖို့မှာဖြစ်ပြီးလက်နက်ကန်ပြိပခါကြောင့်မကြသေးမီကနေရဲစွန့်ခွာထွက်ပြေးရသူတွေအပါအဝင်ထိခိုက်နေနိုင်ရတဲ့ရဲရွာလူထုအတွက်လည်းလိုအပ်ရင်ကူညီ၆ပတ်ဖို့အစဉ်သင့်ပြင်ဆင်ထားတယ်လို့သိရပါတယ်။လိုင်းလိုက်ရမှာတော့အခုကြီးနိုင်ငံတကာအကူအညီလာတာမတွေ့သေးပေမဲ့ပြည်သူချင်းလာကူတာတော့ရှိရဲလို့အဲ့ဒီမျိုးနယ်မှာနေတဲ့သူကဆိုပါတယ်နိုင်ငံတကာကဘလို့လာကူမယ်ဆိုတာမသိပေမဲ့အခုလာကူနေတဲ့သူတွေမှာတော့လုံခြုံရေးသတိထားဖို့လိုတယ်လို့လိုင်းတရမျိုးနယ်နေသူတူကပြောပါတယ်ကျွန်တော်တို့ဘလို့ပြောလဲဆိုတော့တူတူတိလူရှူရတန်းနာမှာအဲ့ဒီလိုဒီလိုင်းဆိုလို့ချင်းတူတူနဲ့တန်းတူတယ်ဆိုသူတို့ကအကုန်လုံးယူချပါအောင်တို့ရဲ့ဒူဝါပြည်သနာရှာမာရဆိုရင်အထူးတော်ခံကိုခေါ်အားမှာတို့ကမိသားစု6ယောက်မှာထမင်းနဲ့မှန်ရုံဝင်ငွေသာရှိလို့နိုင်ငံရေးတီချက်ပို့ဆိုးလာမှာစိုးရိမ်နေတဲ့ကိုနိုင်ဝင်းကတော့တနည်းအားဖြင့်ဟိုဝင်ငွေသေးရှိတယ်ဒါပေမဲ့စားဖို့တောက်ဖို့ပဲရတယ်ပိုးချံမရှိမှာပဲတကယ်လို့ဝီယိုမျိုးနိုင်ငံရေးကနေပြင်နေတကယ်လို့ပြည်ပန်းကမတော့ရဘူးဆိုရင်ပိုးချံမရှိတော့မှာခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ရလို့ကျင်းနေမယ်လို့ဒိုးအတန်ဖွဲ့သားတွေကမျှော်လင့်ပါတယ်။ဒိုးအတန်အတန်လွှင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုးအတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube အင်ဂျွန်းတို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်သလို VOA ကထုတ်လင်းတဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00နာရီကနေ10:00နာရီအတွင်းနဲ့တနင်္ဂနွေနေ့နံနက်6:00နာရီကနေ9:00နာရီအတွင်းမှာလည်းနားဆင်နိုင်ပါတယ်။ဒီစီစဉ်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံနဲ့ဆွစ်ဇာလန်ဖွံ့ဖြိုးရေးနဲ့ပူးပေါင်းဆောင်ရွက်ရေးအေဂျင်စီ SDC ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hirondero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။
နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။တို့အတန်စီစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။